အကြံဖတ်မှုကိုလှုံ့ဆော်နေတဲ့စစ်ကောင်စီဟာငြင်းချမ်းရေးကိုဖော်ဆောင်နိုင်မှာမဟုတ်ဘူးလို့ပိုးအိုမျိုးရဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌခိုမြင့်ထွန်းကပြောပါတယ်ဒီသတင်းကိုတော့ပီတာကတင်ဆက်ထားပါတယ်တွေ့ဆုံဆွေးနွေးမှုတွေနဲ့ပြည်တွင်းငြင်းချမ်းရေးကိစ္စတွေကိုပြောနေပြီးမဲ့လူထုကိုအကြံဖတ်ပြီးရန်တူလိုပြင်ပထားတိုက်ခိုက်နေတဲ့စစ်ကောင်စီရဲ့လှုပ်ရတွေအပေါ် PNFC ဥက္ကဋ္ဌခိုမြင့်ထွန်းကခုလိုတုံ့တက်ပြောဆိုလိုက်တာဖြစ်ပါတယ်စေအိုစုဟာငြင်းချမ်းရေးဆိုတဲ့ဟာကိုတွင်တွင်ပြောနေပေမဲ့လို့တကယ်ရင်ထဲမှာငြင်းချမ်းလို့တဲ့ဆန္ဒမရှိတဲ့အပြင်ကိုပြည်သူကိုရန်သူတတ်မှတ်ပြီးတော့မှပုံမှုပြီးတော့ရက်ဆက်လာတာဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီကနေ့စေအိုစုဒီကျွန်တော်တို့တရားမဝင်တဲ့အစိုးရဖြစ်တယ်လို့ပဲစေအိုစုပါဝင်တဲ့ကျွန်တော်တို့စစ်တပ်ဟာလည်းပဲတရားဝင်တတ်မှတ်တော့တရားဖြစ်ကနေပြက်ပြဲသွားပြီဖြစ်ပါတယ်။ပြည်သူကိုရန်သူလို့တတ်မှတ်နေတဲ့စေအိုစုကိုကျွန်တော်တို့လူတို့ကလည်းလူတို့ရဲ့ရန်သူအနေနဲ့သတ်မှတ်တာဖြစ်ပါတယ်။အော်တိုဘာလဒုတိယဘက်ကဖြစ်ပွားခဲ့တဲ့ကချင်းပြည်နယ်လိုင်ဇာမြို့အနီးကမုံလိုက်ခဲစစ်ဆောင်စခန်းတိုက်ခိုက်ခံရမှုအပြီး National Support Team NSD ကထုတ်လွှင့်ခဲ့တဲ့မုံလိုက်ခဲစစ်ဆောင်စခန်းအပေါ်ကျူးလွန်ခဲ့တဲ့စကားဆရဲ့ရာဇဝတ်မှုဆိုတဲ့ရုပ်တံထဲမှာ PNFC ဥက္ကဋ္ဌကပြောဆိုသွားတာဖြစ်ပါတယ်။စစ်ကောင်စီအနေနဲ့ငြိမ်းချမ်းရေးလို့ပြောနေပေမဲ့လည်းတစ်ဖက်မှာတော့စစ်ရေးပတိပခတ်ဖြစ်ပွားနေတဲ့ဒေတာတိုင်းမှာလူထုတွေပေါ်လူအခွင့်အရေးချိုးဖောက်မှုတွေကြမ်းဖက်မှုတွေစစ်ရာဇဝတ်မှုတွေကိုအငြင်းတန်းလုံလုံကျူးလွန်နေတယ်လို့လူအခွင့်အရေးလှုပ်ရှားသူတွေနဲ့တဲ့ကြွလှုပ်ရှားသူတွေကပြောပါတယ်ဒီကချင်ပြည်နယ်မှာစကိုင်းမှာနော်ခရီနီမှာတနိုင်ငံလုံးမှာပေါ့နော်ချင်းပြည်နယ်ဖက်မှာဒီရက်ဆက်စွာတပ်ဖြတ်မှုတွေလူမဆန်တပ်ဖြတ်မှုတွေကအများကြီးတွေ့ရတဲ့အတွက်ပေါ့နော်ကျွန်တော်တို့အားလုံးကအထက်ထပ်ပူညင်ညူကြပြီးမှပေါ့နော်စစ်ကောင်စီကိုတကယ်ပဲအနာသိမ်းယူကနေပြီးမှပေါ့နော်ဖြုတ်ချနိုင်ဖို့အတွက်ကျွန်တော်တို့ဆက်ပြီးမှစ조사ကြရမယ်ညင်ညူကြရမယ်ပေါ့နော်အကျွန်တော်တို့တွေဒီထက်ပူပြီးမှလည်းမြန်မြန်ဆန်းနေပေါ့နော်ဒီအနာရှင်ကိုမြန်မြန်ဖြုတ်ချနိုင်မှသာလျှင်ဒီတူထွက်တန်ယုံမှုတွေအာပြည်သူပြည်သားတွေတိုင်းပြည်နေနိုင်မှုတွေကိုအမြန်ဆုံးအကူစားနိုင်မှာဖြစ်တဲ့အတွက်ပေါ့နော်အမြန်ဆုံးဆက်လက်လက်တွဲကြရအောင်လို့တပြိုင်တည်းဖိတ်ခေါ်တိုက်တွန်းလို့ပါတယ်ဗျာကျန်းဖက်လောက်ရတွေကိုလှုပ်ဆောင်နေတဲ့စစ်တပ်မရှိမှသာငြိမ်းချမ်းရေးကိုတည်ဆောက်နိုင်မယ်လို့ခုံမြင့်ထွန်းကလည်းပြောပါတယ်ကျွန်တော်တိုင်းပြည်မှာဆရာနာရှင်စနစ်ကိုကျွန်တော်တို့မဖြုတ်သိမ်းနိုင်ဘူးဆိုရင်ဒီလိုဖြစ်စဉ်တွေထပ်ကျော်ရမှာဖြစ်ပါတယ်စေအုပ်စုနဲ့ဆရာနာရှင်စနစ်ကိုတစားမကြံကျွန်တော်ဖြိုပျက်ဖို့ကျွန်တော်တို့အားလုံးမှာတောင်းဝန်ရှိပါတယ်ဒီနေ့ကချင်ပြည်သူများနဲ့အတူကျွန်တော်တို့တသားတည်းရက်တည်ပြီးကျွန်တော်တို့ဆောင်ရွက်သွားမှာဖြစ်ပါတယ်2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကစစ်အာဏာသိမ်းလိုက်ပြီးနောက်မြန်မာတပ်မတော်ဟာစစ်တပ်ရဲ့အာဏာသိမ်းမှုနဲ့အတူတရားဝင်တပ်မတော်ကနေပြည့်ပြည့်သွားပြီလို့ပို့အိုတိုင်းရင်သားကောင်းဆောင်ခွန်မြင့်ထွန်းကဆိုပါတယ်